မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိ92မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်တပ်တော် AA ကကြောက်တော်မြို့ကိုဆက်လက်သိမ်းပိုက်လိုက်ပါရီရှမ်းပြည်နယ်တောင်ပိုင်းမိုင်းပုံနယ်မှာတော့ရှမ်းပြည်တွတ်တရေးပါတီနဲ့စစ်ကောင်စီလက်ဝေခံပို့အမျိုးသားအဖွဲ့ချုပ် PNO တို့အကြားစစ်ရေးတင်းမာမှုတွေဖြစ်နေပါရီသတင်းလွှာတွေထဲမှာတော့ကြောက်တော်မြို့ကို AA ကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကရင်နီပြည်ရှားတော့မှာကိုဝင်ဆောင်အပါဝင်အမျိုးသမီးတွေနဲ့ကလေးတွေကိုစစ်ကောင်စီကတပ်ဖြတ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်ဖက်ကန်နဲ့မိုးကောင်အကြာကားလန့်ကိုဘာကြောင့်အချိန်ပိုင်းပဲတွာလာနိုင်တာလဲဆိုတာနဲ့အရင်နေ့ကကရင်နီပြည်မှာစာတင်ကျောင်းတွေကိုလေရင်နဲ့ဘုံကျိပြတဲ့နောက်ပိုင်းပညာရေးဆိုင်ရာထိခိုက်မှုတွေဘယ်လိုမျိုးဖြစ်ပေါ်နေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်တပ်တော်ကမြင်းပြမြို့ကိုတင်ပိုက်ပြီးတဲ့နောက်တရက်ကြာမှာတော့ကြောက်တော်မြို့ကိုဆက်လက်တင်ပိုက်လိုက်ပြီးဖြစ်ပါတယ်။တပ်ပြင်ရခိုင်စေဟောင်းမြို့တော်မြောက်ဦးမြို့ရှိစစ်ကောင်စီတပ်ရင်း3ရင်းလုံးကိုလည်းတင်ပိုက်လိုက်ပြီးဖြစ်ပြီးတော့ထပ်မံတင်ဖို့ရဲတပ်ရင်းတရင်ပဲကြံတော့တာဖြစ်ပါတယ်။တချိန်တည်းမှာပဲရတိတောင်မြို့နဲ့နောက်တောင်ပိုင်းကိုတန်ကောက်နေချာစောင့်တပ်စခန်းကိုရခိုင်တပ်တော်အေကဒီကနေ့မနေ့အစောပိုင်းကစလို့ဝင်ရောက်တိုက်ခိုက်နေပါတယ်။ဒီတိုက်ခိုက်မှုထဲစစ်ကောင်စီကလေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့ဒေတာခန်တယောက်ကပြောပါတယ်ဒီနှစ်တမနဲ့လုံမြို့ပေါ်တိုက်ရင်တွေကနေလဲလက်နဲ့ကြီးကြီးတွေနဲ့ပြစ်နေတယ်လို့ဆိုပါတယ်ကိုတန်ကောက်နေချာစောင့်တပ်စခန်းကအငူမော်မောင်တော်ကာလန်ပေးမှာတည်ရှိတာဖြစ်ပါတယ်ရခိုင်တပ်တော်ကကြောက်တော်ကိုတင်ပိုက်လိုက်တဲ့သတင်းအပြည့်အစုံကိုသတင်းလွှာတွေမှာလည်းတင်ဆက်ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းမိုင်းပုံမြို့အတွင်းစစ်ကောင်စီတပ်ပို့ပြည်သူစစ်အဖွဲ့ဖြစ်တဲ့ပို့အမျိုးသားတပ်မတော် PNO PNA ပူးပေါင်းတပ်နဲ့ရှမ်းပြည်တုတ်တရေးပါတီရှမ်းပြည်တပ်မတော် SSPP SSA တို့အကြားစစ်ရေးတင်းမှနေကြပါရီနှစ်ဖက်ကြားစစ်ရေးတင်းမှနေမှုကြောင့်တိုက်ပွဲတွေဖြစ်ပွားလာမှာကိုဒေသခံတွေကအစိုးရိမ်နေကြပါရီမိုင်းပုံမြို့ချိုခန်းရွာမှာရှိတဲ့ချိုခန်းဖုံးတော်ကြီးကျောင်းဝင်းနဲ့တပ်ဆွဲနေရာယူထားတဲ့စစ်ကောင်စီတပ် PNA ပူးပေါင်းတပ်ဖွဲ့နဲ့ SSPP တပ်တို့အကြားဖေဖော်ဝါရီလ5ရက်နေ့ကစလို့စစ်ရေးတင်းမာနေတာလို့ဒေသခံမျိုးသားတယောက်ကရှမ်းတန်တော်စင်ကိုပြောပါရယ် SSPP တပ်ကမိုင်းပုံမျိုးအတွင်းမှာပုံမှန်တွာလာလှုပ်ရှားမှုတွေရှိနေပေမဲ့စစ်ကောင်စီတပ် PNA ပူးပေါင်းတပ်တို့ကချိုကန်းဖုံကြီးကျောင်းတဲ့ကိုရောက်ရှိစခန်းချနေထိုင်မှုကတပတ်ဆယ်ရက်ဝန်းကျင်ရှိသွားပြီလို့ဒေသခံတွေကဆိုကြပါရယ်ကချင်ပြည်ဖားကန်းမြို့နယ်ကမိုင်းဖားကန်းလမ်းပေါ်မှာရှိတဲ့မအိုပင်ရွာကိုမနေ့ကမနေ့ပိုင်းမှာစစ်တပ်ကဝင်ရောက်မီးရှို့ခဲ့လို့တရွာလုံးနီးပါးမီးလောင်ပြာကျသွားပါတယ်စစ်ကောင်စီစစ်ကြောင်းရွာထဲကိုဝင်ရောက်လာလို့ရွာသားအများစုကတော့ဘေးလွတ်ရာကိုထွက်ပြေးနေကြတာဖြစ်ပါတယ်ဒါပြင်မီးရှို့ခံရတဲ့ရွာကဒေသခံ10ယောက်လောက်ကိုတော့စစ်ကြောင်းဝင်လာတဲ့အချိန်ဖမ်းဆီးစစ်ဆီးခဲ့ပြီးအဲ့ဒီနေ့ညမှာပဲပြန်လွတ်ပေးခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်အဲ့ဒီရွာမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲကမိုင်းမြို့ကစစ်ကောင်စီတပ်သားအင်အား50ခန့်ဟာကုန်တင်ကားသစီးနဲ့ရွာကိုရောက်လာပြီးမီးရှို့ခဲ့တယ်လို့ရွာသားတွေရဲ့ကားလေထွန်ဆက်တွေဆိုင်ကယ်တွေကိုပါမီးရှို့တွားတာဖြစ်ပါတယ်မအိုပင်ရွာဟာကချင်လူလိုက်ရေးတပ်မတော် KIA နဲ့ဆက်နွယ်ပတ်တက်တဲ့ရွာဖြစ်တယ်လို့ဆွဆွဲပြောဆိုပြီးလာရောက်မီးရှို့ဖျက်ဆီးတွားတာဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်ကရင်ပြည်နယ်ရွှေကုတ်ကူမှာတော့အထက်မြင့်တိုက်တွေတူးချက်စောင့်နေပြီးအွန်လိုင်းငွေလိမ်လုပ်ငန်းအတွက်လူသစ်ခေါ်ယူနေဆဲဖြစ်ပါတယ်လက်ရှိရွှေကုတ်ကူဒေသမှာ15ထပ်တိုက်အဆောက်အုံတွေကိုတူးချက်စောင့်လုပ်နေပြီးအွန်လိုင်းငွေလိမ်ကုမ္ပဏီအသစ်မှာတရုတ်စကားပြောတတ်တဲ့လူအရင်းမြစ်အပိုင်းကိုခေါ်ယူနေဆဲဖြစ်တယ်လို့အမည်မဖော်လို့တဲ့အွန်လိုင်းငွေလိမ်လုပ်ငန်းလုပ်ကင်သူတယောက်ကပြောပါရယ်တရုတ်မြန်မာအင်္ဂလိပ်ဘာသာစကားတတ်တဲ့သူတွေကိုလစာအမြောက်များပိတ်ပြီးတော့အလုပ်ခွန်နေကြတာဖြစ်ပါရယ်ထိုင်းမြန်မာနယ်စပ်မှာရှိတဲ့ရွှေကုတ်ကိုမြောက်ရီကြောက်ခတ်ဖလူမင်းလက်ပံနဲ့အင်ဂျင်မြိုင်စတဲ့နေရာတချို့ကိုထိုင်းနိုင်ငံကလက်စစ်မီဖြတ်တောက်ထားသလိုဖုန်းလိုင်းအင်တာနက်လိုင်းတွေကိုလည်းဖြတ်တောက်ထားတာကြောင့်အရင်ကထက်အလုတ်အကိုင်းနှေးပါသွားတယ်လို့ဒေသခံတွေကပြောကြပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9နာရီ15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်တပ်တော်ကမင်းပြမြို့ကိုသိမ်းယူပြီးတဲ့နောက်ကြောက်တော်မြို့ကိုပါထပ်မံသိမ်းပိုက်လိုက်ပါတယ်အပြည့်အစုံကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးထားပါတယ်တလကြော်ကြထိုးစစ်စင်တက်ခတ်ပြီးမှာတော့မောင်တော်နဲ့ကြောက်တော်မျိုးကိုအပိသက်တက်ခတ်သိမ့်ပိုက်နိုင်ခဲ့ပြီးမြောက်ဦးမျိုးမှာလည်းရဲတက်ရင်အမှတ်31ကလွဲပြီးတော့ကျန်စစ်ကောင်စီတက်ရင်တွေကိုသိမ့်ပိုက်လိုက်ပြီးဖြစ်တယ်လို့မနေ့ကဖေဖော်ဝါရီလ9ရက်နေ့ရဲ့ညီနောင်မဟာမိတ်သုံးဘွဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုလိုရခိုင်ပြည်နယ်မြောက်ပိုင်းအတွက်အရေးကြီးတဲ့ကြောက်တော်မျိုးကိုထပ်မံသိမ့်ပိုက်လိုက်နိုင်တဲ့အတွက်ရခိုင်အလေးပိုင်းနဲ့မြောက်ပိုင်းဒေသတခုလုံးကိုမိုးမကုန်မီမှအေးအေးလက်ထဲရောက်ရှိသွားနိုင်တယ်လို့ရခိုင်နိုင်ငံရေးလေးလာသုံးသက်သူဦးဖေတန်းကဆိုပါတယ်။အနေအထားမှာရွယ်လေးဒေသကအနိုင်ရနေတယ်ပေါ့။ဟိုဒီရှစ်ကောင်စီတပ်တွေကနောက်ဆုံးသွားတာတွေစကားပေါင်းသွားတာတွေလက်နက်ရှာတာတွေအလံပြူထောင်းတာတွေတစ်ဖက်နိုင်ငံကိုဖျက်ပြစ်သွားတာတွေအဲစကားတွေတစ်ခုတစ်ခုကြားလာတာတွေ့ရတယ်။အဲလက်ရှိမှာလည်းပဲအဲဒါဟိုကကြောက်တော့ဟိုကအစပေါ်နဲ့မြောက်ဦးမင်းကအဲ့ဒီကတည်းကအကုန်လုံးကျနေပြီဆိုတော့အဲ့ဒါတောက်လျှောက်ဒီစစ်ကောင်စီတပ်တွေကအရှုံးနဲ့ရင်ဆိုင်နေရတယ်ပေါ့ဒီအချိန်အတိုင်းမှာဆက်သွားမယ်ဆိုရင်တော့ကျွန်တော်ချင်မိုးမကြမီပေါ့နော်ဒီအဲ့ဒီအလယ်ပိုင်းနဲ့အဲ့ဒီမြောက်ပိုင်းမြို့နယ်တွေအကုန်လုံးကအရွယ်လေးအေးတက်ဖွဲ့ရှင်ရှင်ရှိမှာအသိခံရနိုင်တဲ့အခြေအနေမျိုးရှိပါတယ်ကျောက်တော်မြို့မှာနောက်ဆုံးလက်ကျန်ကာမာရ38တရင်နဲ့စကခ9တို့ကိုပြီးခဲ့တဲ့ဖေဖော်ဝါရီလ6ရက်နေ့ကတည်းကရခိုင်တပ်တော်ကတင်ပိုင်နိုင်ခဲ့တာဖြစ်ပါတယ်အဲ့ဒီကြောက်တော်တက်မှစကခ9နဲ့ခမာရ305တဲ့ရင်ကစစ်ကောင်စီတပ်သားတွေကိုတင်ဆောင်ပြီးကလန်ဒန်မြေကြောင်အတိုင်းတက်ဆုပ်လာတဲ့ဇက်နေပြီးနှစ်စီးလုံးဟာအပဝကြီးဝါအထက်ပိုင်းမှာရခိုင်တပ်တော် AA ကတိုက်ခိုက်ခဲ့လို့မြစ်မှာနှမြုပ်ခဲ့ရတယ်လို့လည်းသတင်းရင်းမြစ်တွေကပြောကြပါရယ်အနည်းနဲ့အလလဒုက္ခပေးနေတဲ့စစ်ကောင်စီရဲ့လက်ထဲကရခိုင်အတွက်အရေးပါတဲ့ကြောက်တော်မျိုးကိုသိမ်းပိုက်နိုင်တဲ့အပေါ်မှာဝမ်းသာဂုဏ်ယူရတယ်လို့လည်းကြောက်တော်မျိုးခန့်တယောက်ကပြောပါရယ်ငါတရှုံမျိုးနေတီကို AA ကထင်ရှုပ်ထားနိုင်မြတ် Friday တော့နဲ့ရခိုင်လူမျိုးတရားအနေနဲ့ကျွန်တော်ဝမ်းသာမိပါရဲ့ဒါပြင်ရခိုင်ရှီဟောင်းမင်းနေမျိုးတော့မြောက်ဦးမျိုးမှလေစစ်ကောင်စီတရင်သုံးခုစလုံးကိုတင်ပိုက်လိုက်ပြီးဖြစ်ကရဲတပ်ရင်တရင်ပဲကျရှိတော်ရဲ့လို့သိရပါရယ်ခရီးနီပြီးရှားတော်မျိုးနဲ့အတွင်းကစစ်ဘေးရှောင်နေတဲ့ကိုဝင်တဲ့တယောက်အပါဝင်အမျိုးသမီး၃ယောက်ကလေး၃ယောက်ကိုစစ်ကောင်စီတပ်ကဖေဖော်ဝါရီလ5ရက်နေ့မှာပြစ်တက်လိုက်ပါရယ်အသေးစိတ်ဖြစ်စဉ်တွေကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာသတင်းပေးပို့ထားပါရယ်အမျိုးသမီးနဲ့ကလေးငယ်ခုနှစ်ဦးအသက်ခံရတဲ့နေရာကိုပြီးခဲ့တဲ့ February 5ရက်နေ့မနေ့ပိုင်း9နိုင်ကျော်မှာကန်ရော်ရီထိုင်းရဲ့မြေပြင်သတင်းထောက်ကရောက်ရှိပြီးမှတ်သားတက်တည်ယူနိုင်ခဲ့ပါတယ်။သတင်းထောက်ရောက်ရှိတဲ့အချိန်မှာတော့အမျိုးသမီးတွေနဲ့ကလေးငယ်နှစ်ဦးဟာတေဆုံးလက်သားရှိနေပြီးကလေးငယ်တဦးဟာအသက်ရှူနေသေးပေမဲ့ပြေးထန်တဲ့ကြည်ဒဏ်ရာကြောင့်အသက်မကယ်နိုင်ခဲ့ပဲထပ်မံသက်ဆုံးသွားတယ်လို့ပြောပြပါတယ်။ကလေးက3ယောက်ပါတယ်ပေါ့နော်။ငါးနှစ်ယောက်ကလေး၃ယောက်ပါတယ်ဟိုပြီးတော့မှလူကြီး၃ယောက်ပေါ့နော်လူကြီး၃ယောက်နောက်ကျွန်တော်ရောက်သွားတဲ့အချိန်မှာတော့ကလေးကတယောက်ကတော့အသက်ရှင်နေတယ်ဒါပေမဲ့သူ့ရဲ့နောက်ကျောမှာကကြီးစံထိတာတော့တော်တော်ကြီးရောပေါ့နော်ဟိုဆေးမှုကတော့သူ့ကယ်ဖို့လုပ်သေးတယ်ဒါပေမဲ့တန်ရသူ့ရဲ့တန်ရကတအားကြီးတော့ဟိုကလေးရဲ့အားနဲ့ကဘလို့မှဟိုဆင်မပြေနိုင်တော့ဘူးပေါ့နော်အဲ့ဒါနဲ့သူဟိုအနောက်တီပြန်မရောက်လာဘူးအမှတင်ဟိုပေါ့ဟိုအသက်ထွက်တော်တယ်ပေါ့နော်ပြီးခဲ့တဲ့ February 4ရက်နေ့ညနေပိုင်းမှာစစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်ကစစ်ဘေးရှောင်နေတဲ့အရက်သားတွေရှိတဲ့အနီးကိုရောက်ရှိချိန်မှာအမျိုးသားတအူးနဲ့အမျိုးသမီးကလေးငယ်ပါဝေ9ဦးကိုတွေ့ရတပ်စကားဖြင့်ဖမ်းဆီးခေါ်ဆောင်သွားခဲ့တာလို့ပြန်လည်ထွက်ပြေးလွတ်မြောက်လာသူတအူးကပြောပြပါဗျ။နောက်ဖြစ်မော်တယ်မလဲချက်တော့ဟာအထက်လုံးတော့ပေါ်လဲအထက်ဆုံးဘေးနဲ့ထထောက်လို့တော့ဟာမိကလေးတွေတော့ကျွန်တော်လည်းမပြောတတ်တော့ဘူးတော်လိုက်တော့ကျွန်တော်လည်းသူတို့နဲ့မတွေ့နိုင်တော့ဘူးသူတို့လည်းကျွန်တော်နဲ့သူဖတ်ခါရတာသူတို့ကိုတော့တိတာအဲ့လိုမျိုးခေါ်သွားတာအဲ့ဒီမျိုးသမီးတယောက်ကကိုနဲ့ပေါ့နော်ပြီးသူကလေးတွေနဲ့ပေါ့ကျွန်တော်အမအကြီးဆုံးတယောက်ရဲ့ယောက်ကမနဲ့သူ့မျိုးတွေလည်းပါတယ်ကျွန်တော်ပါဆိုခုနှစ်ယောက်ဖတ်ခါရတယ်ကျွန်တော်တော့ပြပြလွတ်လာပြီပေါ့နော်ချာရတည်သွားတယ်ပေါ့ဖန်စီခေါ်ဆောင်သွားတဲ့လမ်းမှာအမျိုးသားတဦးနဲ့ကြံတဲ့အမျိုးသမီးကလေးငယ်တွေဟာ9ရက်နှစ်မနေ့ပိုင်းမှာလူစုကွဲသွားခဲ့ပြီးအမျိုးသားတဦးမှာထွက်ပြေးလွတ်မြောက်လာခဲ့တာဖြစ်ပါတယ်
Janet Durigura, second sita ye, ni lego te yima, te yimu pitu ye, may be muja, talita, pitelo, trapila duriga, pio piabare. Second sita ye, pit that chingo kaya duriha, sharom yune, drama ni tanja duri pibi, da mi pitu ne duene, mi pa the dre pika, miki by the machine is a gleba we kuno upipare. ကချင် ပြည်နယ် ဖားကန်မြို့နယ်တဲကကချင်လွတ်လပ်ရေးတပ်မတော် KIA KPDF တွေထိန်းချုပ်ထားတဲ့ နမ်တိန်ရွာဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့် ဖားကန်မိုးကောင်းကြား နမ်တိန်လမ်းပိုင်းသွာလာခွင့်ကိုအချိန်အကန့်အသတ်နဲ့ပဲသွာလာခွင့်ပြုထားပါရေ အချိန်နဲ့အသေးစိတ်ကိုတော့ ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါရေ KIA KBD ပူပေါင်းတပ်တွေလာဆံပိုင်းတုံးကတိုက်ခိုက်သိမ်းပိုက်ထားတဲ့ဖက်ကံမိုးကုံကာလံပိုင်းကနမ်တင်ကြီးရွာဘက်ကိုဖက်ကံပြူဟာကုန်းကနေနေဆင်လက်နက်ကြီးတွေနဲ့ရန်တမ်းပြင်ခတ်နေတာကြောင့်ဖက်ကံမိုးကုံအသက်အစင်ကားတွေကိုနမ်တင်ကြီးရွာကနေအချိန်အကန့်အသတ်ဖြစ်တာသွာလာခွင့်ပြုထားတယ်လို့ဖက်ကံ KBD တာဝန်ရှိသူတူဦးကအခုလိုပြောပါတယ်ဆင်းနာရီနောက်ပိုင်းမှာတော့လမ်းကြောင်းပိတ်တယ်လို့ပြောတယ်ဒီအဲဒီတော့ကတည်းကစောင့်ကြည့်အဲ့ဒီအချိန်တွေနဲ့လက်နက်ကြီးနဲ့ပြတ်ထွက်နေတဲ့ကြောင့်ဒီကြီးသွားပြည်သူတွေကားတွေကိုထိမှဆိုတဲ့ကြောင့်ပိတ်တာလည်းဖြစ်ဖို့များပါတယ် နမ်တင်ဘက်ကိုစစ်ကောင်စီဘက်ကစစ်ကြောင်းထိုးဖို့ပြင်ဆင်နေတယ်လို့မနေ့ကထီးလဲဖက်ကံပြူဟာကုန်းကနေလက်နက်ကြီးတွေပစ်ခတ်နေတာကြောင့်နမ်တင်ဖက်ကံဂျာလန်ပိုင်းကိုအချိန်ကန့်သက်ထားတယ်လို့ KBDF ကပြောပါတယ်။ဟုတ်တယ်ဟိုကနမ်တင်တခြားမှာကျွန်တော်တို့ထိုင်တာဆိုတော့အဲ့လမ်းကြောင်းကိုတော့ဆင်းနိုင်နောက်ပိုင်းကိုသူတို့ပိတ်တယ်လို့ပြောတယ်ဗျ။ဒီမနေ့ခင်းပိုင်းတော့ဟိုကားတွေ
နဂျီရူဟာနမ်တင်ဖကန်ဂျာကဖကနဲ့မိုင်ချီဝေးတဲ့နေရာတွေမှာကြာရောက်ပေါက်ကွဲရာကြောင့်ထိခိုက်မှုတော့မရှိသေးဘူးလို့ဆိုပါတယ်။အလားတူနမ်တင်ကြေးရွာနေပြည်သူတွေဟာဖေဖော်ဝါရီနေ့ရက်နေ့မတိုင်မီကလေးကနေဘေးလွတ်ရွာကြေးရွာတွေနဲ့တောတောင်တွေအထက်ကိုထွက်ပြေးတင်းဆောင်သွားကြပြီးလက်ရှိကြေးရွာကို KNKPDF ထိန်းချုပ်ထားပေမဲ့စစ်ကောင်စီဘက်ကထိုးစစ်ရှိလာနိုင်တယ်လို့လက်နက်ကြီးတွေလည်းပစ်ခတ်နေတာကြောင့်နေရက်မပြန်သေးပဲဆက်ပြီးတင်းဆောင်နေကြပါတယ်။ကရင်နီပြည်ဒီမော့ဆိုမြို့နယ်မှာစာတင်ကျောင်းလေရင်နဲ့ဘုံကျဲခံရပြတဲ့နောက်စစ်ဆောင်ကလေးတွေအတွက်ဖွင့်လှစ်ထားတဲ့စာတင်ကျောင်းတရာကျို့ကိုလုံခြုံရေးအခြေအနေကြောင့်ပိတ်ထားရတယ်လို့မြေပြင်ကအဖွဲ့အစည်းတွေကပြောကြပါတယ်။အသေးစိတ်ကိုတော့တန်လွင် time သတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဖက်ချမ်းဒေါစီအီကျေးရွာမှာရှိတဲ့မူလာတန်းကျောင်းနဲ့အလေတန်းကျောင်းကိုပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့မှာစစ်ကောင်စီကလေကျောင်းကနေဘုံကျဲတိုက်ခိုက်မှုပြီးတဲ့နောက်ကျောင်းတရာကျော်ကိုအရေးပေါ်ပိတ်လိုက်ရတာပါစစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ကလေးငယ်200ကျော်ပညာသင်ယူနေတဲ့ဒေါစီအီစာတင်ကျောင်းအပေါ်ကြာရောက်ပောက်ကွဲခဲ့မှုကြောင့်ကလေးငယ်4ဦးသေဆုံးခဲ့ရပြီး10ဦးထပ်မံပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ပြည်နီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ KHAI ပြောရေးဆိုခွင့်ရှိသူတဦးကလေကျောင်းတိုက်ခိုက်ခံရတဲ့ဖြစ်စဉ်ကြောင့်ကျောင်းအလုံးရဲ့အကန့်အသတ်မရှိပိတ်ထားရတယ်လို့တန်လွင်တိုင်းကိုပြောပါတယ်လုံးစိတ်တော့ကျွန်တော်တို့လုံခြုံရေးရတာစတဲ့အကြောင်းလေးမှတ်မြားပိတ်ထားတာပေါ့နော်ပိတ်ထားဆိုတာလေအခုဒီအရင်တော့ကကလေးကစတဲ့အကြောင်းလေးလို့ပိတ်တယ်ပိတ်တယ်ဆိုတာဆိုအချိန်ပိုင်းပဲတည့်ကြတာပေါ့နော်မမနက်ပိုင်းမနက်ပိုင်းတစ်ဖက်ညနေပိုင်းတစ်ဖက်မနက်ပိုင်းဆိုရင်ကြီးတယ်ညနေပိုင်းဆိုရင်အငယ်တန်းအဲ့လိုလေးခွဲပြီးတည့်ကြတာပေါ့နော်ဒါပေမဲ့အခုလက်ရှိအခုဒီ case ထားဖြစ်တော့အကုန်လုံးတော့ပိတ်လိုက်ပြီပေါ့နော်လုံးစဲအခြေအနေရမှာလုံခြုံရေးရမှာเนาะဒီမှာပဲပြန်လည်ဖွင့်လင်းဖို့ကတော့ရှိမှာပေါ့เนาะဒီမောက်ဆိုမျိုးနယ်ကကိုထုကိုထစာတင်ကျောင်းတွေဟာလာမယ့်ရက်ပိုင်းတွေအတွင်းအတန်းတင်စာမေးပွဲကျင်းပဖို့စီစဉ်ထားတာဖြစ်ပြီးအခုလိုစာတင်ကျောင်းတွေပိတ်လိုက်ရတဲ့အတွက်ကလေးငယ်တွေရဲ့ပညာရေးထိခိုက်နစ်နာစေတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီဟာကလေးငယ်တွေစာတင်နေတဲ့ကျောင်းကိုဒရုန်းနဲ့ထောက်လှမ်းပြီးမှရွေချက်ရှိရှိလေကျောင်းကနေဘုံကျဲခဲ့တဲ့လောက်ရဟာနိုင်ငံတကာဥပဒေတွေကိုချိုးဖောက်တာဖြစ်ပြီးအဲ့ဒီလောက်ရကိုပြင်းပြင်းထန်ထန်ရှုတ်ချတယ်လို့ NUG နဲ့ KSCC ကထုတ်ပြန်ထားပါတယ်ပညာရေးကဏ္ဍစောင့်ကြည့်ရေးအဖွဲ့တစ်ခုဖြစ်တဲ့ ECW ရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံကကလေးငယ်18တန်းဟာအာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့လက်နက်ကိုင်ပြိပခအကျိုးဆက်တွေကြောင့်ပညာသင်ကြားခွင့်ဆုံးရှုံးနေရတယ်လို့ထုတ်ပြန်ထားပါတယ်အနာသိန်းစစ်ကောင်စီလက်ထက်ကမ္ဘာတဝန်းမှာရှိတဲ့ပညာရေးကဏ္ဍတိုက်ခိုက်ခံရမှုထိတ်ဆုံးနိုင်ငံစီးရင်တွေထဲမှာမြန်မာနိုင်ငံပါဝင်လာတယ်လို့နိုင်ငံတကာပညာရေးစောင့်ကြည့်ရေးအဖွဲ့ GCPEA ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။